ကိုယ်စိတ်ကိုအရင်ထူထောင်နံပါတ်2ကိုယ်စိတ်ကိုအရင်ထူထောင်နံပါတ်3ကိုယ်စိတ်ကိုအရင် fucking ထူထောင်ခမည်းစိတ်ကြီးကအားမရှိပဲရိုင်နေနေလေရုံးသွားတာတော့အဆင်မပြေဘူးခမည်းအဲုံကနေမှထိုင်လို့ရတဲ့အလုပ်လုပ်တယ်စပွဲကိုစပွဲနဲ့ကိုဘာညာထိုင်တာတော့မှထူထူထောင်ထောင်မထိုင်နိုင်ဘူးဘာဖြစ်လို့ဆိုတော့စိတ်ကမထူမထောင်ဖြစ်နေလို့စိတ်ထောင်းကိုကြည်တဲ့ကြားဘူးတယ်မလားစိတ်ထောင်းဆိုဘီနဲ့မီးဖို့မစင်စားနေနဲ့အမီးကိုမစင်စားနေနဲ့နော်စိတ်သားတောင်းမဟုတ်ဘူးစိတ်ထောင်းရင်ကိုကြည်တယ်စိတ်ထောင်းရင်ကိုကြည်တယ်ကို body ခန္ဓာအဲ့ဒီခန္ဓာလက်တစ်ဖက်ပြတ်သွားတယ်တိုက်ပွဲဝင်အောင်မယ်ဆိုရဲရဲဘော်လေးတွေအများကြီးပဲမျက်လုံးတစ်ဖက်ထွက်သွားတယ်ဆက်ဖိုက်အောင်မယ်ဆိုရဲရဲဘော်တွေအများကြီးပဲနေရာတစ်ဖက်ပြတ်သွားတယ်ဆက်ဖိုက်အောင်မယ်ဆိုရဲရဲရဲတောက်တွေအများကြီးပဲအဲ့ဒါ body ပြတ်သွားတာပဲ့သွားတာ body ထိသွားတာဒါပေမဲ့စိတ်ကစောင့်နေအကုန်အောင်တယ်တာကြီးတို့အဲ့ဒါစိတ်ကိုအရင်ထူတာအောင်ကျွန်တော်ဥလိုက်ကြဗျာတဲကစာနောက်ဆုံးစာကြောင်းနှစ်ကြောင်းကျွန်တော်ပြန်ယူသုံးအောင်မှာကြားချင်တာကြားချင်တဲ့ဟာကြားစိတ်နဲ့မကြားနဲ့ဆိုတာဘာလို့ဆိုစိတ်နဲ့ကြားဝင်ကျွန်တော်ဘာလုပ်လို့မရတော့လို့စိတ်ဒီတာအရာရာစိတ်သာရှင်သောဖရာဟောဆိုပြီးစိတ်သာရှင်သောဖရာဟောဘာလဲတော့ပြိတ္တကြီးစိတ်သာရှင်သောဖရာဟောပါဖရာဝါဘုန်းကြီးကဒီညတရားရေးလိုက်တာအေးဘုန်းကြီးကလည်း1000လောက်ယူထားဆိုရှိဟောမှာပေါ့စိတ်သာအရာရာတဲ့ဂေါရမဗုဒ္ဓမြတ်စွာဘုရားလို့ပြောတယ်အဲ့လိုပြောတယ်စိတ်ကအရာရာပဲတော့သားကြီးတို့တဲ့အဲ့တော့ယနေ့ငလျင်ဘေးလေးကိုပဲကွက်ကြည့်ရင်တော့မှာငလျင်တန်ခံပြည်သူတွေပြန်လဲထူထောင်ရေးမှာစိတ်ကိုအရင်ထူထောင်ကြပါစိတ်ကိုအရင်အချိန်ကအုံမြင့်ပြန်ချကြပါစိတ်ဆောင်မှအောင်ပါစိတ်ပါမှာစိတ်မပါခင်ဗျားတို့ကျန်တဲ့ဟာကြီးထောင်လို့မရဘူးနော်ခွိုင်းမဲကိုယ့်ကိုပြန်စင်းတာဟုတ်လားစိတ်မပါရင်ဘယ်အားမှထောင်လို့မရဘူးနော်ရေဘောတို့ကိုယ့်ဟောစင်းတာဒါအခြေခံသဘောတွေကအကြီးတွေကိုမကြည့်နဲ့တေးသေးလေးတွေတရားရှာကိုမာတို့အလကားပြောတာမဟုတ်ဖင်ရားပြီးပြောတာမဟုတ်ကိုအရင်ပြန်ရမိကြည့်သုံးသပ်ကိုအရင်ပြန်လေ့လာကိုနားလဲသွားရင်လူတွေကိုနားလဲပါပဲကိုအလုံးစုံနားလဲသွားရင်လူတွေကိုအလုံးစုံနားလဲပါပဲအဲ့လောက်ဆုံးရတယ်စိတ်အဲ့ဒါစိတ်ကိုအလုံးစုံနားလဲသွားရင်ထိုးလူတွေကိုထိုးထွင်းသိမြင်တော်မူသောဉာဏ်တော်ရတယ် brain ပွင့်သွားတာ brain တွေကအမျိုးဘာသာသာသနာထဲမှာလောင်ပိတ်မနေတော့အမျိုးဘာသာသာသနာဆိုတာဗုဒ္ဓဘာသာတစ်ခုတည်းရှိတာမဟုတ်အမျိုးဘာသာသာသနာကဘာသာတိုင်းမှာရှိတယ်အမေရိကမှာလည်းမဘာသာရှိတယ်အမျိုးဘာသာသာသနာရှိတယ်ဘာသာတိုင်းမှာရှိတယ်အဲ့အမျိုးဘာသာသာသနာမဘာသာဘောင်ထဲမှာပိတ်မိမနေတော့ဗုဒ္ဓပွင့်တယ်လို့မျိုးပွင့်ခွင့်ရှိတယ်ဉာဏ်နေပွင့်တာဉာဏ်လင်းနေပွင့်တာဗုဒ္ဓလောက်ပွင့်အောင်ဘယ်လိုကျင့်ရမလဲဩဒါကြီးက secret ဟိုဘယ်လိုခေါ်မလဲဘာခေါ်လဲလျှို့ဝှက်ချက်မှမဟုတ်တာဒါကြီးကဗုဒ္ဓလိုမျိုးဉာဏ်တော်တွေပွင့်အောင်အလုံးစုံသိမြင်တော်မူသောဉာဏ်တော်ကြီးကိုရအောင်တဏှာကနေလွတ်မြောက်အောင်ဘယ်လိုလုပ်ရမလဲလို့ဗုဒ္ဓတိုးတိတ်လေးဖော့သွားတာမှမဟုတ်တာဟုတ်လားဒါကြီးကဟိုဖွက်ထားတဲ့အရာတွေမဟုတ်ဘူးလေလမ်းပြသွားတယ်ပေါ်တင်ပြသွားတယ်ဘုရားငါတယောက်တည်းရသွားတယ်ပျော်တယ်ဆိုပြီးတော့တယောက်တည်းထိုးသွားတာမဟုတ်ဘူးဗုဒ္ဓသူရသွားတဲ့ဟာကိုသူများတွေကိုလည်းရစေချင်လို့ပြန်ပြောသွားတယ်ဒါဆို Jesus ကရောမပြဘူးလား
အကြီးသက်လည်းပြတာပဲလေဘယ်လိုပြသွားကားစင်မှာတက်ပြသွားတယ်ဘိုင်ဘယ်တွေခရစ်ယာန်တွေရောဟိန္ဒူဘာသာရေးအဆုံးအမတွေရောဘာသာတရားနော်ဘာသာတရားဘာသာရေးမဟုတ်ဘူးနော်ဘာသာတရားဘာသာတရားတွေအားလုံးဟာဝေးတွေကိုပြတာဒီလိုနေထိုင်ဒီလိုကျင့်ကြံဒီလိုဖြစ်တယ်ဒီလိုရောက်တယ်သားကြီးဒီလင်းနဲ့ပွင့်တယ်ညံတော်တွေပွင့်တယ်လွတ်ပြသွားတာအဲ့ဒါမောင်ပိုင်စီးပြီးတော့သူတို့ပဲကျင့်သွားတာမဟုတ်ဘူးအများသူငါကိုကဲတင်မှုအများသူငါကိုကဲတင်မှုဘာတွေကိုကဲတာလဲ body တွေကိုကဲတာလားမဟုတ်ဘူးအများသူငါရဲ့စိတ်နှလုံးသားဝိညာဉ်တွေကိုကဲတာစိတ်တွေကိုကဲတာစိတ်ကိုကဲတာလူကဲတာပဲခမည်းအခုငလျင်ဘေးမှာဘာမှတပြားမှမလူနိုင်ဘူးရတယ်ခမည်းမှာကိုချင်းစိတ်ရှိဖို့ပဲလို့လားအဲ့စိတ်ရှိဖို့ပဲလို့လားအဲ့စိတ်ခမည်းချမ်းမချမ်းသာဘူးရတယ်ခမည်းမှာငလျင်ဘေးမှာငါဘာဝင်ပြီးတော့ contribute လုပ်ရမလဲငါဒီငလျင်ဘေးမှာငါဘာဝင်လုပ်ပေးရမလဲအတိဒုက္ခရောက်နေတဲ့ငါထက်ပို့ပြီးဒုက္ခရောက်သွားတဲ့လူတွေကိုငါဘာလုပ်ပေးရမလဲဆိုအဲ့စိတ်လေးတစ်ခုပဲလို့လားအဲ့စိတ်လေးပဲလို့လားဟာလားအဲ့စိတ်လေးပဲအဲ့စိတ်ရှိရင်ခမည်းလုံနေတာအများကြီးဝေးတွေပေါ်လာအဲ့စိတ်မရှိရင်တော့ဘာဝေးမှမပေါ်မပုံနဲ့စိတ်မရှိစိတ်မပါသေးရတော့ခင်ဗျာဘာမှဘာဝေးမှပွင့်စရာအကြောင်းမရှိကဲဆရာသမားတို့ပလာတာဆိုတာလူတွေအတွက်ပဲနော်နွားတွေအတွက်မဟုတ်ဘူးနော်အဲ့တော့ဂေါရမဗုဒ္ဓမြတ်စွာဘုရားရဲ့သားတော်ဘုရားသားတော်တွေကိုလည်းခင်ဗျားတို့နည်းနည်းပါးပါအဲ့ဒါသူတို့တွေကိုကယ်ကြနော်သူတို့တွေကိုကယ်ကြနော်သာသနာတော်ကြီးအဒွန်းရှည်စေခြင်းနဲ့ဆိုရင်ဘုရားသားတော်တွေကိုကယ်ပေါ့ဘုရားသားတော်တွေကိုဘယ်လိုကယ်ရမှာလဲကျွန်တော်အထက်မှာပြောခဲ့ပြီးပါပြီဒီ live စတယ်ပြောခဲ့ပြီးပါပြီသူတို့တွေကိုမဖြစ်အစည်းချင်းဖြင့်ကယ်တယ်မှာโอเคဘာတွေကိုပြန်လဲထူထောင်ကြမှာလဲကျန်တဲ့ကိစ္စခဏထားလိုက်အရင်ဆုံးနံပါတ်မှာ1 2 3ထူထောင်မှာခမည်းတော်ရဲ့စိတ်ပဲအဲ့စိတ်ဒီတာခမည်းတော်ကိုဘဝအသစ်တွေကိုရစေမှာအဲ့စိတ်ဒီတာလေးမဲခမည်းတော်ကိုပြန်လဲထူထောင်ဖို့လမ်းသစ်တွေကိုပေးမှာပြန်လဲထူထောင်နိုင်တဲ့သွမ်းအားတွေကိုပေးမှာပြန်လဲကုန်းထနိုင်တဲ့စွမ်းအင်တွေကိုပေးမှာကောင်းဒီတက်ပို့ပြီးတော့ကောင်းတဲ့အဆောက်အအုံတွေရလာဖို့အတွက်လုံရဲကင်ရဲလုံနိုင်ကင်နိုင်တဲ့အစွမ်းအစတွေကိုပေးမှာခင်ဗျားတို့စိတ်တွေမထောင်မဲနဲ့ရတော့ဘာမှထောင်လို့မရဘူးနော်တော့ပေါ့လားခင်ဗျားတို့စိတ်တွေမပါဘဲနဲ့ခင်ဗျားတို့ဘာမှမူးစကူတောင်ဒူးလို့မရကဲကျန်တဲ့ကိစ္စတော့မပြောနဲ့တော့